ကျွန်တော်တို့နေနေပေါ့နော်ပထမနှစ်ပွဲလှုပ်လိုက်တယ်ပေါ့နော်ရန်ကုန်တစ်ပွဲမန္တလေးတစ်ပွဲလှုပ်လိုက်တယ်အပြိသအားပေးမှုလည်းအလွန်ကျုံရပါတယ်အဲ့ဒီဟာနဲ့ပတ်သက်ပြီးချို့ရန်ကုန်ပွဲကိုရန်ကုန်မှာရှိကြတဲ့လူတွေကမလာလိုက်ရတဲ့လူတွေတော်တော်များတယ်ပေါ့နော်အဲ့ဒီအတွက်ကိုကျွန်တော်ဒီပွဲကတော့ပြန်လှုပ်ပေးရပါနောက်တစ်ခုကလည်းကျွန်တော်ဒီပွဲကဒီနှစ်ပြီးသွားကျွန်တော်တစ်တည်းအများကြီးကျွန်တော်လှုပ်ဖြစ်အောင်မှာမဟုတ်သေးပါဘူးဒါနောက်ဆုံးပွဲပါအော်တရှင်းနေမတူတဲ့တရှင်းနေအလိမျိုးကျွန်တော်မဆိုဘူးတဲ့တရှင်းနေတော့ကျွန်တော်ဆိုဖို့တော့ကျွန်တော်စီစဉ်နေပါတယ်။ကျွန်တော်ကဲပေါ်ကဲပဲဒီပေါ့နော်ရဲပေါ်ရဲပဲဒီပေါ့။အဲ့မှာရင်ချမ်းကျွန်တော်ဟိန်းစော်ရယ်ဇာတော်ရယ်ဒါပေမဲ့ဇာတော်ကတော့နောက်ပိုင်းကျွန်တော်နဲ့တိတ်မရှိဖြစ်တာလည်းများတယ်ဆိုတော့ဒီ၃ယောက်ရင်ချမ်းရယ်ကျွန်တော်ဟိန်းစော်ရယ်အပေါင်းပြည့်ဆုံးပဲ။အပေါင်းပြည့်ဆုံးမှာအခုဟိန်းစော်မရှိတော့အရေးရဲ့အကြောင်းဆိုမဲ့အင်အားတွေပြီးပြောမဲ့ဟာတွေကျွန်တော်တိုင်ပင်မဲ့ဟာတွေကတော့တော်တော်များလိုပါတယ်။ဒါပေမဲ့လည်းလူဖြစ်ပါအခုဇာတော်ကလည်းသူတတ်နိုင်လောက်ကျွန်တော်တို့ကုန်ကူလုတ်ပေးနေတော့ကျွန်တော်ရှိတာ၄ယောက်ပါဒါပေမဲ့၃ယောက်တည်းရှိတာတော့၄ယောက်ကိုတော့မမီပါဘူး